Pansin de, Pamala, Pansin de,
ตัววารีอารมณ์พันธุ์เนี่ยขามาตัวนุบปัดตรงนี้พันธุ์เนี่ยรูปพันธุ์เนี่ยตัวละพิเศษใช่ไหมที่กระทั่งพิเศษตัวอย่างไม่อยากพูดกระทั่งล้มไปเนาะที่ช่วยเนี่ยตัวเชียร์กระทั่งน้องมีอยู่อาสาเชียร์ที่กระทั่งเนี่ยพวกเราเชียร์จีไทยนี่นะเชียร์จีนจานมาเชียร์นี่บาร์เนี่ยตัวเล็กก็ไทยนี่เลยเนาะไอ้กระทั่งเนี่ยมาดูอย่างรู้จักเพราะที่ช่วยเนี่ยตัวมีอยู่สินใจอะไรมันลูกโอเพียงแค่ไหนเลยที่ช่วยมีพันเส้นเนี่ยมาโตโตกูอังโง่กงเนี่ย ลูกยาวเจ้าลูกไม่มาสุดพันเส้นพันเส้นเนี่ยคำว่าพิเศษลูกพันเส้นตัวดูลาชาเนี่ยจังทำมางาดูปงตะดานเนี่ยตั้งยี่ตะดานดีลูกพันเส้นจ้าสู้สุดยี่มงเนี่ยลูกตะดานที่เราเล่นไอ้ตะดานพยาตะดานโมกุไอ้ตะดานยี่มงตะดานอักยันตะดานये चीज़ अगर आपके अंदर रहा ये भी अद्वैत रहा ये चीज़ इन्हें क्या उसाब तक बोले चीज़ साब ना क्या उसाब ये क्या आकाश साला अद्वैत का अन्य उसाब अपों ये उसाब अद्वैत यहाँ साला है अपों में सामे अध्याय अन्य में सब मशीन अध्याय अन्य में अकावे साला अपों ये अपों में नहीं है अपों ले ने पापा ये ना मैंने स्वतः करे साब मनाओ रबिया ये चीज़ है अखोंगा ये चीज़ है अत्मे अन्य ने का ये चीज़ लुगा बेहा ये चीज़ है अत्मेगा ददेगा ये चीज़ अत्मे का फया फेरा है कोई नहीं ये चीज़ अत्मे मायरा फया कोई नहीं ये चीज़ है अत्मेगा रतुनी मान दुमले क्या मनी ने फया के मांगे ना यो तमियो सी जीवे अम्वानी ना तो बोला अम्वानी ना ना ने तो रे लेप कोई पोज़ान लोगा मत जुड़े यार के मगन अब वे क्या छातना ले जो सुना जी चलो ले कोई पोज़ान का तकुरे में चलो हाँ कबाची तकुलो में चलो ले कोई पोज़ान पाइन साइन ना चलो ले वैसे मत जुड़ो अब यार के फांसी ले बगा चिया मारो पोज़ान ने तनी तनी लूगो फांसी जा सो फांसी पीले कमारे कबाऊ चाने में बाजरो से लूटे मारे सीवा अतः को मौत में लाइटे कमा तनिया में तुरे माफिया लगे हैं विंगी है मिलेगा तूने दजान पूरा को है मिलेगा क्या रखेंगे ना विंगी हिटोरी क्या रखेंगे पूरा लुचिला चिकू अब यार के जो आप पूरा अपने यहाँ इन माचे खारा रखा हुआ इतने बहुत से आप यार के मोरा योग यार के जो ना विंगी चिते तो है यार के वो कोई कमा ना विंगी न दबदाव ते सामने दबदाव वो कोई आमेर जो यार के अब लोगों फांसी भी ले कमा लोग अपने माँ विंगी पे फिरेगा सीवा पे उम्मत में लाइट तीने जब जाएंगे ते यार लगा कर लूबी अतः शिल्दो दरवाजे ने हमें लोगों का मारा ले सोये मेरे वो दिखाने ले माँ अल्लाह पारे एक उन्हीं चीज़ें मां banyak barulah nggak ada banyak terkira cenderung zaman yang marah pojok banyak sih deh kalau banyak juga tahu kare terus hari ini nyai terus saya hotel dia cenderung jauh jangan ada dulu di awal pun lima menjauh di ternyata ni no Pilu yang jadi tu memang bukan seni tadi, uyin dia namanya ini uyin. Alona, pandega pan akong sile, terusan mana akong sile, atin mana akong sile ya. Akong sah atin ada juga. Tapi biar kita, lu yang jadi, lu memang bu, sekarang tu memang. Dichane masih अपने आलू साल यादे, दिचाने masih तुरिसा दिले मेनू साल यादे, दो दोले, छाले masih ले, काम तीजवाया अपने अति गुरो, मसाने, साये, एक अमांतिया में, दुनिया के रोज़ा देखिया, सगार ना था मलार ना था मांतिया, चलो दिया वाले हम्मा, हमें मसानी चलवा
English rest room for it. Yamala Inga. Along by a why am I Shaman? Inya the Alibula, Inya the Alibula, Inya the Alibula, you can marvel either. I marvel the sheet on the one mountain. Machine of Penny and Marching of the garden. From Marching of Baby Laser, the carpet laser, Java laser. And I'm about the Inya. Again, you know, all the Kabbalah, Sali, Tadabe, a jump of now will I mention and came about nothing with the law. A column will be one year, my dear. But you lie and they can never damage. No, see, I may come up and see how Obama in your dear. See, I'm going to get a jump on the Chelsea. You don't know Yaka about Yamama, you know, from Indian Antichina Yamate, Chelsea, Nemasi, from Yamatoras, Sadine, Ilia, Vienna, Malia, Kalaka, Yadi. Kinya dia pola la le na te go issue lo ta to mi la me ya ta kha ga du ko phan sin pi de kha ma ta khu le be na thau mai na no sarga le ta khu me na thau na ni i cha le ma shi de kam kam ti to ya pe ti ko ma sa ne sa lo ne pi e ka ma te ya me so ro lu yaw ja ne lu mai ma ta cha sa ja ma shi bu la shi de mya ni be aliyan be so where from a key in the cycle market the video maybe ya bana e a cycle ja machine sai down in it lose wale मतलब ने सोई अलग है लक्ष्मी maပြောနေနော်ပြောစီနေအဲ့ဒါပြောလိုက်ရှောက်မပြောနေတော့လားပြောလိုက်ပြောကိုပြောတာဟုတ်တယ်မနော်မပြောနေနောက်ဆုံးလေးပြောချင်မှလို့ခါတဲ့ခေါင်းတော့ပြောရတော့ပုံမြင်အောင်ရှိနေတယ်မစားပါနဲ့ဆိုတဲ့အသီးကိုကြည့်တော့လေဘုရားသခင်ကလေဒီအပေးအသီးကရုပ်သွားပြီးလောက်တွေဖနေတဲ့အသီးကိုအလုံးလှပါတာကျင့်ရတရားအဖြစ်စကားနားထောင်ရင်နားမထောင်ရင်သိနိုင်အောင်ဒီအပေးထားခြင်းတာဖြစ်တယ်အဲ့ဒီအပင်မရှိရင်လူတွေကပြောတယ်ဘာကြောင့်လဲအဲ့ဒီအပင်ထားလဲမထားရင်အပင်မရှိလို့လေဟုတ်တာပေါ့အပင်နာမလိုက်ပဲစားမစားရင်အပင်မရှိတော့ဘာမှပြောကြမလို့အဲဘုရားခင်လူကိုဖန်ဆင်းတာစိတ်ရုပ်ကိုဖန်ဆင်းတာတော့ဒီနေ့ခင်ဗျားတို့ထိုင်နေလို့ထိုင်နေတယ်ထိုင်မယ်လို့ကိုယ်စိတ်နဲ့ကိုယ်ထိုင်နေကြတာဒီနေ့လေအတရားဓမ္မလာရမယ်မလာရင်မနေရပါတရားမျိုးမရှိရုံကြည့်ကိုအားလုံးနဲ့မှာအပြည့်လာရမယ်လို့ပြညာထားတာမဟုတ်ဘူးလွတ်လပ်စွာပြီးဝိချေပိုင်ကိုလည်းထိတ်လိုက်တာဒါကြောင့်ပါရန်ကုန်မြို့တော်ကြီးကအဆုတော်ကြီးတွေအများကြီးနာမယ်ပြီးရင်ဆရာကြီးတို့ကဆုံးမှာမနေ့သူကတပင်နိုင်ဆိုတတ်တယ်ဗျလေသူဆိုမှာသူဆိုရင်အားလုံးကလက်တော်ဒီမကြံမြင်တဲ့စိတ်ပေါ်သွားလိမ့်မယ်အပြညာတရားတွေမစားပါနဲ့ဆိုအပင်ကိုလူကပါဆိုလူမိမကသွားလိုက်တယ်ကြည့်လိုက်တော့အလုံးစားခြင်းစရာကောင်းတယ်အလုံးလှတယ်တဲ့အဲ့တော့စားလိုက်တယ်ဗျဒီပုံနဲ့ခုလိုပြောရင်စားလဲစားတော့သူ့အောင်ကြလဲကျွေးလိုက်တဲ့အခါမှာလူဟာအပြစ်သားဘဝရောက်သွားတယ်ရင်းတော့ညနေတိုင်းဖျားလာရင်ပြည့်ပြည့်ကြိုနေတဲ့လူသားကအဲ့ဒီအတိလဲစားပြီးဖျားစကားနာမထောင်တာမအသီးစားလို့မဟုတ်ဘူးနော်အကယ်၍ပြတဲ့ကဒီချာနေမှာရှိတဲ့သေရွက်ကိုမစားနဲ့ဆိုသေရွက်စားဖြစ်မှာပဲအမှန်တကယ်ဒီချာနေမှာရှိတဲ့တေကိုင်းလေးသွားမနေနဲ့နေနာနဲ့ဧကမတရားပဲသွားနေသိမှာပဲအတိကြောင့်မဟုတ်ဘူးဘာကြောင့်လဲနာမထောင်ခြင်းကြောင့်နာမထောင်တဲ့အတွက်သူကအပြစ်ထဲရောက်တယ်အပြစ်ထဲရောက်တော့ကြောင့်လူဟာသိမျိုးဖြစ်သွားတယ်လူဟာသိမျိုးဖြစ်လူဆိုတာသိမျိုးပါဒီနေ့လူဟာသိမျိုးဖြစ်တဲ့အတွက်စဉ်းစားတော့အဲ့ဒီချင်းကနေလွတ်ငြိမ်းချမ်းသာလို့ရဖို့ရန်ကဘာပေါ်မှာရှိတဲ့လူတွေဘာလုပ်နေလဲဆိုရင်ကိုယ်ကိုယ်ကောင်းမှုလုပ်နေတယ်ကောင်းအောင်နေမယ်ရလားမရဘူးအခုကောင်းအောင်နေနေတဲ့ပုံသဏ္ဍာန်တော့ရှိတယ်ကျွန်တော်ကြည့်ရတာကြည့်ရတာလူလိမ္မာလေးနေလို့ပဲသဘောဝါဒရောမတိကျနာနာနဲ့ကျွန်တော်ပြောတော့တကယ်လိမ္မာတဲ့ပုံသဏ္ဍာန်လေးပဲကြည့်ရတာဉာဏ်ကိုလိမ္မာနေတာ
高昂的你的这种些喏，高嘛的是高嘛伢屋的喏，我时间出来这高的嘞，门边嘛，哎嘛老高的叫啥讲的，门老高叫啥？这老老屋的啊，为了把这东西来对了，好过，大家都不好，挺好，好过把地下的街上面这个嘛，他们还得慢慢的要那个偏来那边的，地下老好呀。လူစားထိုင်နေနဲ့အာဒီချိန်ဖယ်ချိန်ရှိတယ်ဘယ်တော့မှပြီးနေတယ်အခုတော့9နိုင်လောက်ပဲနေပြီအဲ့တော့ပြန်ရအောင်မလို့စဉ်းစားကြည့်ဘယ်နဲ့ရှိနေလဲဘယ်သူမှမသိဘူးနော်ဒါပေမဲ့ဘယ်သူသိလဲကိုသိတယ်အဲ့တော့အပြစ်ထဲမှာကြာရောက်ပါသူဟာအပြစ်သားတဲ့ဒါကြောင့်ဒါဝိမင်းကြီးကပြောကျွန်တော်သိရတဲ့မွေးစားအပဲအပြစ်ပါလဲရှိတယ်အမိဝမ်းတွင်း၌ပဋိသေဆွဲစေပြီးအပြစ်ဆွဲတဲ့ရှိအပြစ်ကမွေးလာတဲ့ရှိလားအဲ့ဒါလူဟာသေမျိုးကြာကြောင်တည်းပြည့်ကမှလူဟာသေပြီးရင်းနဲ့ဆွေးပြီးရိုရွင်းမယ်သေပြီးရင်ဘယ်သွားမလဲတဲ့ကုသိုလ်ကောင်းမှုတို့လည်းများဘူးဘာကြောင့်ဆိုတော့ကာယကဝစီကမနောကံကတော်ဆိုးတာကုသိုလ်ကောင်းမှုတို့လည်းများဘူးအလူဒါနပေးတာလည်းမရဘူးကိုကျင့်တရားလည်းမရဘူးဘာကြောင့်ဆိုအပြစ်ရောက်လာတာကအကျင့်တရားမကောင်းလို့မဟုတ်ဘူးလောကကြီးရဲ့ဘောပြစ်တရားရောက်လာတာဘာကြောင့်ရောက်လဲစကားနားမထောင်လို့စကားနားမထောင်လို့ရောက်လာတဲ့အဖြစ်ကလွတ်ဖို့ရန်ပြန်ပြီးတော့လည်းစကားနားထောင်ဖို့ပဲလုပ်တယ်။ရှင်ရပြည့်မဲ့ခန်းကြီး9အငယ်24ကိုရောက်လာတဲ့အခါမှာယေရှုကတဲ့ငါအမှန်အကန်ဆိုဒီကငါစကားကိုနားထောင်ပြီးကြမှာပြီနော်။ငါစကားကိုနားထောင်ပြီးငါကိုစေလို့တော်မူသောသူကိုယုံကြည်သောသူဒီနမတဲ့ထာဝရတဲ့ရမယ်။အဖြစ်ကလွတ်ရမယ်နော်။ဒီသခင်ယေရှုကလည်းကြည့်တယ်လူတွေကိုမဟုတ်ကြည့်တာမဟုတ်ကြည့်တော့လှလိုက်တာဘယ်သူမှမပြောစိတ်နှလုံးကိုကြည့်တာအဲ့ဒီဟိုလေးနဲ့ဦးနောကပေးထားတဲ့အိမ်ကြီးလှလိုက်တာများကြီးမမြင်ဘူးခဲ့နေတာကဘာပဲလို့လူရှိမှတော့ဝတ်ရတာတကယ်တော့မဝတ်ချင်ဘူးအမျိုးသမီးတယောက်ကပြောတယ်သူ့ယောက်ျားကိုရှင်ရလေတဲ့ရစ်ပတ်နဲ့ရှင်သမီးမဆိုးရလည်းမလျှော်ဘူးဘာမှလည်းမလျှော်ဓမ္မရဲ့လျှော်ရပြီးနဲ့ရှင်တေချာကိုယူဆိုင်ပါလာတဲ့မဝတ်ဖဲဒီမှာဟုတ်တယ်တဲ့နေလို့တော့မကြည့်ငါတို့ဝတ်စားလို့ဆရာမလို့ဟုတ်တယ်အဖေနဲ့အမရှိနေလို့ညနေတည်းအပြိုင်တန်ဝတ်တွေကိုနေကြတာရှိကြည့်လေဘယ်သူမှမရှိဘူးဘယ်သူမှမရှိဘာမှမလုပ်နေတယ်ဘာမှမရှိဘူးအမေဒီလိုအပြစ်တရားကြီးရောက်လာတဲ့အခါမှာဘုရားရဲ့စကားကိုနားမထောင်လို့အပြစ်တွေရောက်လာတဲ့သူကဒီလောကကြီးကိုကြည့်တော့လူတွေကအပြစ်သားကြီးပဲတဲ့ပညာရှိတဲ့အပြစ်သားပညာရှိတဲ့အပြစ်သားတွေတော့ကျွန်တော်ကလည်းတွေ့ဖတ်ကြမယ်ကျွန်တော်7နိုင်တော့ပြီးအောင်ဆုံးသတ်ပေးပါမယ်ဒါကလည်းတွေ့ဖတ်မယ်ဆိုတာဒီကျမ်းစာပါပြောတဲ့ဆိုရင်ဒီရှားတော့ရာဟုကတဲ့ပညာရှိသောသူတို့ကိုသိတတ်ကြတယ်ပညာရှိတဲ့တွေ့တယ်ဒီပဲလိုက်ရတယ်ဒါပညာရှိတဲ့လိုက်တယ်သိတဲ့ပညာရှိလိုက်တယ်ထို့သူမိုက်တော်သူနဲ့တိရစ္ဆာန်သဘောရှိသောသူတို့သည်ပြည့်စည်ခြင်းတို့ရောက်ပြီးမိုက်တဲ့သူတိရစ္ဆာန်သဘောရှိတဲ့သိတယ်ချမ်းသာတဲ့သူလည်းသိတယ်တောင်းစားလည်းသိတယ်သဖေးကြီးလည်းသိတယ်ရုပ်ချောတဲ့လူလည်းသိတယ်ရုပ်ဆိုးတဲ့လူလည်းသိတယ်ဆက်ကုန်ပြီးတော့ဆိုတော့လေကျွန်တော်တက်လာကနေ့မှဒီခုဆရာကြီးကိုတို့ပြောတဲ့စကားကြောင့်ကျွန်တော်တရားဟောခြင်းစိတ်ပြောက်သွားတယ်တကယ်ပြောက်သွားတာအဖိုးကြီးနဲ့တော့ဟာဗျာရစ်စစ်တယ်လို့မပြောသင့်ဘူးလို့အဲ့မဲ့ဟောလာတယ်နော်ကျွန်တော်ငယ်တော့ဒီပုံမဟုတ်ဘူးကျွန်တော်ငယ်တော့ခြားတယ်ဟုတ်တယ်ငယ်တော့ကျွန်တော်ဗလာကောင်းတယ်ကျွန်တော်အများအလေးမလားအလေးမပြီးကျွန်တော်ဗလာမအင်ဂျီကိုကျန်ဒီမတတ်ဘူးဟထားတာဓာတ်ပုံရိုက်ရင်တော့အလေးမပြရိုက်ရင်သားလေးပေါ်ရိုက်လိုက်တာဟာငယ်တော့တကယ်စတားပေါ့ဗျာခမတဲ့ဒီကြီးတာတော့ငါနဲ့အောင်မကြည့်အောင်ဖြစ်လာတယ်မနဲ့ကြောင့်ငါတဲ့ကိုဒီမှာလာဟုတ်တယ်ဒီနေ့ဘာကြောင့်လဲအိုကြီးဆိုတာဘုရားချောင်းနေတယ်ခင်ဗျားတို့လည်းအခုတော့ကြည်နေကြတယ်နောက်နေ့20ကျရင်ခင်ဗျားတို့ပါရည်ဒီမှာကိုကြီးတယ်ကျွန်တော်ကတော့ဒီပဲ
ဘူးအိုခြင်းနာခြင်းသွေးခြင်းလဲရှောင်မရဘူးအဲ့တော့ဘုရားသခင်ကကြည့်တဲ့အခါမှာတရားမှမကောင်းဘူးဆိုတာတွေ့သွားတယ်လူပေါင်းတို့သည်တဲ့ဒုစရိုက်ကိုပြု၍ဘုရားသခင်ရှင်၌အတ္တရိပြစ်ကြဘုရားသခင်ရှင်မှာကောင်းတဲ့လူတရားမှမရှိဘူးကောင်းသောခြင်းကိုကျင့်တော်သူမရှိတရားမှမရှိစင်ဝတ်လည်းမရှိပုဂ္ဂိုလ်တွေလည်း I am not good ကျွန်တော်မကောင်းဘူးဘယ်လိုကောင်းလဲဘုရားသခင်ကောင်းတယ်ဒါကြောင့်ဘုရားကငါတို့ဒီအပြစ်ရှိစေမယ်တဲ့ဘုရားသခင်ကငါတို့အဘယ်မျှလောက်ချစ်တော်မူသည်ကိုဖြေရှားစေခြင်းမှာဖြစ်တော်ဒီငါတို့အတွက်ကြောင့်အသိခံတယ်ကျွန်တော်တို့ကောင်းလို့လာသိခံမှာမဟုတ်ဘူးကောင်းကောင်းမကောင်းကောင်းအပြစ်သားပဲကျွန်တော်တို့ကစဉ်းစားကြည့်ပါဒီကနေ့ငါးလေးရေကူးနေပြီလားတွေ့လားငါးရေကူးတာတွေ့ဘူးလားကျွန်တော်ငါရေကူးတာကျွန်တော်မတွေ့ဘူးဒီနေ့ငါကြော်ထားတာပဲဦးရမငါကြော်ထားတယ်ငါကရေကူးတာလေရေကူးတာလို့ငါဖြစ်တာလားငါဖြစ်လို့ရေကူးတာလားရေကူးတာလို့ငါဖြစ်တာလားငါဖြစ်လို့ရေကူးတာလားရေကူးတာလို့ငါဖြစ်ရင်ဘိုးပုံမတွေဘိုးပုံလေးတွေငါဖြစ်သွားတာကြားတယ်အဲကျွန်တော်ညနေအခါမှာရေကူးနေဆိုတယ်ဟောင်းလို့ခွေးဖြစ်တာလားခွေးဖြစ်လို့ဟောင်းလားခွေးဖြစ်လို့ဟောင်းလားဟောင်းလို့ခွေးဖြစ်တာတော့မှမရှိဘူးဟောင်းလို့ခွေးဖြစ်ကျွန်တော်ဟောင်းကြည့်လိုက်ကျေးဇူးတော်လူပဲအပြစ်ရှိလို့လူဖြစ်တာလားလူဖြစ်လို့အပြစ်ရှိတာလားလူဖြစ်လို့အပြစ်ရှိတာအပြစ်နဲ့ကင်းတဲ့လူတယောက်မှမရှိဘူးအထင်ကြီးနေတယ်ကျွန်တော်လည်းသိတယ်အဲ့ဒီအပြစ်နဲ့မကင်းတဲ့အတွက်သခင်ယေရှုခရစ်တော်ကလွန်ခဲ့တဲ့နှစ် 2000 ကျော်တော့လူလောကမှာလူစားတိကိုခိုင်းတယ်သူလာတဲ့အကြောင်းကယေရှုဟူသောဒီပြင်မဲ့ရမယ်တဲ့နာမည်ကသိရေးကြည့်တယ်နော်ရှင်မသက်ခိုင်းတဲ့ကတည်းကအပြစ်သားများကိုကယ်တင်တော်သူဖြစ်မယ်ဆိုတဲ့အတွက်ကြောင့်အပြစ်သားများကိုကယ်တင်ပြီးသူဖြစ်သောကြောင့်ယေရှုဟူသောဒီပြင်မဲ့ရမယ်နာမည်ရမမယ်နဲ့မဲ့နာမည်ပါဟမ်ဦးကိုလွင်ကြည့်ပါလွင်နေတာလွင်နေကြတဲ့ခိုင်ဆုံးကနေကျွန်တော်ကျင်တတ်တယ်သူတယောက်လည်းရှိတာလည်းကိုကျွန်တော်ကျင်တတ်တယ်တကယ်တော့အထောက်ထားနေတယ်သူဟာအမြဲလွင်နေတယ်သူအနောက်ကဆမ်မနာမယ်ဟမ်မအေးဝင်ကျင်တာဝင်းပါနေဗျာအဲ့ဒါနာမည်သိလိုက်ပေါ်လို့တခါကျနာမည်မဲ့ပါလေမောင်ချမ်းသာတဲ့ဆင်းရလိုက်တာဝဲတည်နေတာခိုးသက်ရှိတဲ့ဒီကမောင်3နှစ်သားနဲ့နေသွားတယ်ကျွန်တော်အမေပြရတယ်ကျွန်တော်မိနေတယ်မိထားတာကျွန်တော်အင်္ဂါလာဦးညွန့်သားဆဆဆိုတာညဦးညွန့်သားဟာအစားတွေကတော့ကျွန်တော်ငယ်လေးကတညွန့်ညွန့်တက်လူလူနဲ့တက်လာတာဟုတ်လားဒီကနေ့ဒီပါလို့ပဲမငြင်းဘူးမလားကျွန်တော်မှသားသမီးလေးယောက်ကြီး9ယောက်ရှိပြီတော့မတင်ရဘူးအဲ့ဆိုလို့ချင်းလာကကျွန်တော်တို့အသက်တာပါပဲဖြစ်နေဖြစ်နေသခင်ယေရှုခရစ်တော်ဤလောကကိုကြွလာတယ်ယေရှုဟူသောမြည်မဲ့ရပါလူတိုင်းကိုအပြစ်မှကယ်ချုပ်ပြီးသူဖြစ်သောကြောင့်ယေရှုဟူသောမြည်မဲ့ပေါ်ရမည်ဆိုပြီးသူကဘာလောကမှာ33နှစ်ပဲနေတယ်ကဘာသူကဘာအားလုံးရဲ့အပြစ်ကြွေးကြီးကိုစပ်ပြီးလို့ရန်ကရာနီကောင်းလဝါကတိုင်ပေါ်မှာမိတ်ဆွေတွေအသေးခံသွားတာကရာနီကောင်းလဝါကတိုင်မှာဒီသမီးတွေအသေးခံသွားတာကရာနီကောင်းလဝါကတိုင်မှာဟိုးနောက်ဖက်မှာရှိတဲ့သမီးတွေအသေးခံသွားတာအပြောတဲ့ပြင်သူ့အသေးခံနာနဲ့ပါဆိုင်တယ်လင်းညာကစီသွားတာလင်းညာကြီးစီတော့လင်းညာဘောပါလို့ဖြစ်တယ်အပိုင်းတော့ကပြောတယ်။အိုဘာဘိတ်နဲ့ပြစ်ကြတော့တယ်။အားတော့ရှိတယ်ရှိတယ်ပြစ်ချလည်းများအိုဘာဘိတ်ပဲတဲ့။ခင်ဗျားတို့ဒီများပြစ်ကြကနေပြီးဆိုတော့စဉ်းစားတယ်။ငါပုံစံနဲ့သူပုံစံနဲ့တဲ့ဘာလို့လဲ။ကျန်တဲ့လူတွေအသက်လွတ်သွားတယ်။သခင်ယေရှုကယေရှုခရစ်တော်သည်အပြစ်ရှိသောသူတို့ကိုကယ်တင်မြဤလောကသို့ကြွလာတော်မူသည်သောစကားသည်သစ္စာစကားဖြစ်တဲ့အကျွမ်းမဲ့ခိုင်မာသောစကားလည်းဖြစ်တယ်ဆိုတဲ့အတိုင်းကရာနီကုန်းလဝါကတိုင်မှာဒီမှာရှိတဲ့ညီကောင်မရောက်စီတဲ့အပြစ်ကြီးကိုစပ်ပေးဖို့ရအသေးခံတာဖြစ်တယ်။အသွေးသွန်းလောင်းနေကျမ်းစာပါဗျာယေရှုခရစ်တော်ရဲ့အသွေးတော်သည်ငါတို့အပြစ်ရှိတဲ့ကိုဆေးကြောတော်မူတယ်တဲ့။လဝါကတိုင်မှာစပ်
คนเราเนี่ยก็ตะလုံးမှာပါပြောတယ်အမှုပြီးကဲတဲ့အင်းမှုပြီးသွားပြီဒီမှာထိုင်တဲ့ညီကောင်တွေအပြစ်ကျွေးဆက်ပေးပြီးသွားပြီဒါကြောင့်မလို့လူသည်သေတော်လဲဆွေးမြေ့မှာဖြစ်ပေမဲ့လူအထက်ကဝိညာဉ်သေရင်ပဲသွားမလို့ကျမ်းစာကဆက်ပြီးပေးတယ်ဗျာယောဘဘုရားမှာပဲပြန်ပြီးတယ်သောသော73မှာတော့မေးခွန်းနဲ့ပြန်လာတာမေးခွန်းနဲ့ဗာပြန်လာလဲဆိုရင်ဒီမှာကြည့်တဲ့အခါမှာ14မှာ14ခန်း14ကလူသည်သေလျင်နဲ့အသက်ရှင်ပြန်ပါလိမ့်အောင်မီတော့လူအသက်ပြီးရှင်အောင်လာတဲ့လူဆိုတာမဟုတ်တော့လူဆိုတာဒါရုပ်ဘူးနော်လူဆိုတာဒါရုပ်ပြောတာမဟုတ်ဘူးခင်ဗျားတို့ယုံကြည်ပါတယ်တော့ခင်ဗျားယုံကြည်ပါတယ်ဒါမှခင်ဗျားနာကြည်ပါတယ်ဟောလာပြီနော်ရုပ်ကိုမြည်ပေးတာမဟုတ်နာမ်ကိုမြည်ပေးတာလူကဘယ်တော့မှနာမည်ပေးပြီးမပြောက်တော့ဘူးဗျလူဟာလေဒီအသက်ရှင်အောင်မလားဆိုတာကပေါင်းနေအထဲမှာရှိတဲ့ဝိညာဉ်ရှင်းနိုင်တယ်တဲ့ရှင်အဗြဟိုင်း7အငယ်25လိုက်ဆိုရအောင်ယေရှုကငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းအကြောင်းဖြစ်ငါကိုယုံကြည်သောသူသည်သေလို့တော်လေအသက်ရှင်ရလိမ့်မည်ဟောကျမ်းစာဘာပြောလဲယေရှုကငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းအကြောင်းဖြစ်တယ်တဲ့ငါကိုယုံကြည်သောသူလက်ဝါးကတိုင်ပေါ်မှာကျွန်တော်ပြည့်ကျွေးဆက်ပေးပြီးသွားဆိုယုံရင်အသွေးတော်နဲ့သွန်းလောင်းပေးပြီးဆိုယုံရင်သုံးရက်မြောက်တဲ့နေ့မှာမြစ်စုမှာသေခြင်းကိုအောင်မြင်တဲ့ဘုရားဖြစ်တယ်ဆိုတာယုံရင်သေလို့တော့လေအသက်ရှင်ရလိမ့်မယ်ဆက်အဲ့ဖြစ်တဲ့ညီကောင်မများဒီလောကကြီးကလေယာယီတဲလေးပဲဖြစ်တယ်ဒါတမန်တော်ရှင်ဘောတော်ဗာပြောတယ်ဤယာယီတဲဖြစ်သောဤမြေအိမ်ဒီပြက်လေဆိုတာကိုခန္ဓာကြီးကျွေသွားရင်ကျွန်တော်လည်းတနေ့ကျွေမှာဗျဘယ်နေ့ကျွေမလဲဒီချိန်မှာပြောရင်းနဲ့ကျွေရင်တော့လည်းဗန်ကောက်ကျွေပေါ့ဗျပါတရားကျွေတယ်ပေါ့ပေါ်ဘက်ပြန်ပြီးနဲ့ပြန်ကြမှာကျွေရင်လည်းဗန်ကောက်ကျွေတာဒါမှမဟုတ်ရန်ကုန်ရောက်ပြီးမှမြောက်ကလာပါမှာကျွေတော့လည်းမြောက်ကလာကျွေပေါ့ကိုခန္ဓာကြီးအသုံးမှမကြစဉ်းစားလေဒီကိုခန္ဓာကြီးသေသွားရင်တပိဋက50နဲ့ရောက်မယ်ဆိုလည်းဘူးမှမဟုတ်ဘူးလူသားရမယ်လူသားလူမှလည်းမရဘူး3ရက်ပဲထားတယ်ချစ်ပါလေဆိုတာနော်အရင်ချစ်တာပဲအရင်ချစ်တာပဲ3ရက်နေတော့အလောင်းတောင်းလိုက်တယ်ပြီးတော့ပြောတွေ့ဘူးလေ你去我有拍屏幕了，都没马上拍屏幕了，你忙不了你嘛嘞，忙不了你嘛嘞，你去了做一块多的，到那边你那没买一块多，干啥呗？你有干你有呗，那么一家吧嘞，那么现那你那，哎你那个别个毛对比，他到那去到叫，也许吧，俺说的个，俺是俺我拿他为俺我谁不懂到土地，他不拉这个呀？အပြစ်ရှင်ခြင်းကိုမခံရသေခြင်းမှာအသက်ရှင်ခြင်းတို့ကူးမြောက်ရတော့ခွင့်ရတယ်တဲ့ဒါကြောင့်ရန်ကုန်မှာရန်ကူစိတ်ဓာတ်ဆိုတဲ့ဘက်ရှိတယ်သူကဘာလဲ never say die ရဲ့သေတယ်လို့ဘယ်မှမပြောနဲ့ဒီကနေ့ယုံကြည်သူတွေသေတယ်ပဲပြောပါအောင်ဒါပေမဲ့ကျွန်တော်တို့သုံးတယ်ခရစ်တော်၌အိပ်ပျော်ခြင်းအိပ်ပျော်သွားတာဒီနေ့ကောင်းကြီးခံစားခြင်းနဲ့ဘယ်နှယောက်ရှိတယ်ဒီနေ့ခရစ်တော်ဒီသာကယ်တင်ရှင်ဖြစ်တယ်လို့ယုံကြည်လက်ခံခြင်းနဲ့သူဘယ်ရောက်ရှိတယ်။သင်တို့အပြစ်တွေးကိုယေရှုခရစ်တော်အသွေးတော်နဲ့ဆေးကြောပေးပြီးသွားပြီဆိုရင်ယုံကြည်တဲ့လူဘယ်ရောက်ရှိတယ်။ယေရှုခရစ်တော်ဒီသုံးရက်မြောက်တဲ့နေ့မှာမြစ်စုမှာဝင်ခြင်းအောင်မြင်တဲ့ဘုရားဖြစ်တယ်ဆိုတာယုံကြည်တဲ့လူဘယ်ရောက်ရှိတယ်။ယုံကြည်တယ်ဆိုရင်မတ်တရပါ။ယုံကြည်ပြီးသားလူလည်းမတ်တရပါ။ယုံကြည်ပြီးသားလူလည်းမတ်တရပါ။ဒီဝိုင်းလေးပေါ်နေပြီပေါ့ဟုတ်ကဲ့ဒီတပိုက်ပဲဆိုမယ်ညာလေးတပိုက်ဆိုပြီးတယ်တပိုက်ဆိုနေတဲ့အချိန်မှာနော်ဒီတပိုက်ရိုးရိုးလေးယုံကြည်ပါတခြင်းလေးဆိုနေတဲ့အချိန်မှာမိမိဒီခရိယန်ပြည်ပြီးယုံကြည်သူဖြစ်တယ်ဆိုရင်တကယ်ပဲဘုရားရဲ့ကိုစက္ကအနန္တခြင်းလို့ဒီဘက်ကိုလာပါ
Printer ko mo le makangari mo degree ma printer ko bimi keni machine ne le kanyi ne so di ba ma ba be ba na le no keni machine ne keni ne ko yesu ko le kanyi jono le we ma ya be ba kriyan chi bi bia ko po ye seka ananyi ne so le ya be ma ya be ba jo de chin so ne de achai ma da se ji ne pi yin sa ji nya a lo jono la be so taw bi ma be ba le
ချင်းစုပြီးတော့ဆိုတာဆရာကြီးပေါ်တော့တဲ့တရားအဖြစ်ကျင့်တတ်ပါတော့နော်ပြန်ရင်အိမ်မှာပြန်စဉ်းစားရင်ခေါ်အောင်နော်အခုတော့ပြောလိုက်တယ်အိမ်ပြန်ရောက်ရှေ့ချဆရာကြီးပြောလို့ကျွန်တော်တို့သိပါဖြစ်တယ်ကျွန်တော်တို့ဒီဘဝရအသက်ရှင်နေရတယ်အတိတ်ပဲရှိနဲ့ဘယ်လိုသက်ရှင်ရမလဲဆိုတာအိမ်ပြန်ရောက်တဲ့အခါမှာလည်းကျွန်တော်တို့ဒါလေးကိုနော်စဉ်းစားပြီးတော့မှကျွန်တော်တို့အသက်ကတန်ဖိုးရှိဆက်ပြီးအသက်ရှင်ရအဲ့တော့ကျွန်တော်တို့ဒီမှာဆိုတာဆရာကြီးတို့ဝိညာဉ်နဲ့ခန္ဓာနဲ့တနည်းအားဖြင့်စိတ်လည်းပြောတယ်ဝိညာဉ်လည်းပြောတယ်ကိုယ်ခန္ဓာလည်းကြားမှာတယ်ဒါအရေးကြီးတယ်ခန္ဓာကြားမှာလို့ဒီမှာလာတယ်ဆိုတော့တရားစကားတွေကြားတော့ဝိညာဉ်မှာအေးချမ်းသွားလို့ဒါလည်းဒီမှာအလုပ်လာလို့ဒီကြတဲ့ညီကိုမောင်မလေးနော်စိတ်ရဲ့ပျော်ရွှင်မှုချမ်းသာမှုနဲ့အထူးသဖြင့်တော့ဘာမှပြီးလည်းလည်းပြန်သတိရနော်ပြောခဲ့တဲ့သတိရရနေကြတယ်ဆိုတော့ဆူတောင်းခံကြတော့ကျွန်တော်စိတ်မကောင်းပါဘူးကြောင်းဤသားစုနဲ့ဝေးကွာပြီးတော့အလုပ်လာလုပ်တဲ့အခါမှာကျွန်တော်လည်းဒီလိုစိတ်နဲ့ပဲတနည်းအားဖြင့်လာပြီးတော့ပေါ့နော်အခုလိုလာရောက်မြင်များအားပေးခြင်းဖြစ်တဲ့အားလုံးတစ်ခါလေးဆူတောင်းပြီးတော့ဆုံးသက်ရအောင်မြေတာတော်ရှင်ဖပြပြီတခါမှမတွေ့ဘူးလေဒီကိုမောင်မလေးတွေ့ပြီလေအခုလိုမိသားစုတွေပြန်ဆောင်ရတဲ့လို့ဒီအင်းဒီတွေ့ကြရတဲ့ကျေးဇူးတင်ပါတယ်ဗျာဒီနေ့ညကျွန်တော်တို့တွေ့ဆောင်ရတဲ့ဒီမိသားစုကျေးဇူးအဖြစ်သူတို့ရဲ့အသက်တာမှာစိတ်ရဲ့ပျော်ရွှင်ချမ်းမြေ့ဝေရဖြစ်သလိုအခရတာပျော်ရွှင်မှုကိုတဲ့သာဝရပျော်ရွှင်မှုဆိုတဲ့ဘဝအသက်တာရဲ့ကောင်းရတဲ့ကဲတိရှိမှုဟာသူတို့နှလုံးသားထဲမှာပုံပြီးတော့ပြန်သွားရတဲ့ကြောင့်ကိုတော့ကောင်းချီးပေးပါမှုကြောင့်အနန္တဘုရားဖဗျာကြီးမြတ်တာတော့သာရပိစုရိကေတိနေကျေးဇူးတော်တာရှိတော်ပြောရတဲ့ဒီပွဲမှာဒီပို့ဆောင်နေကောင်းချီးပေးလာပေါင်းလို့ဒီခုမှစာပြီးသေလို့ဒီကွာသူတို့ဆက်ဆိုင်တော့အိမ်ဝင်လာပြီးသားပြန်ပြီးရောက်မှရှိကြတဲ့ဆွေစုမျိုးစုအားလုံးပေါ်မှာကာလဆင်တဲ့ရရှိပါစေတော့အာမင်